mô đa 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 ตัตตวามยาเสกาชาอยู่เสชาเนจุตัปปะโมอภิสังวาสิมัจฉิมะเมอัจฉันเตมุฉังรามุอภิสังวาสิ chín nay nghe xin giờ sẽ lộ nhân văn lộ mơ hệ sơ mơ mà biểu sáng và sẽ วิจโยสวัสนาริสักกะวิเกนาคาเววัจจายัมปานะไตเถนสะไตติตัสสะอุทริตระติระตมะริปัญญาวิมุตติณียาวะอรหัตตะอรหัตตะโพไตอังนะอรหัตตะ อรหัตตะอรหัตตะผู้ฮอดภาวตะวิเศษอรหันต์ อรหันต์ผู้เยอะพอมาแล้ววิจารณ์มีอาจิบะปรมัตถ์เจ้าก็อารักขากันนี้บีอรหันต์บีละเนกิตันตันเนอรหันต์นาอริตารุบาบราหนาตะเลสิกุยเวสินะ อรหัตตะรูปาวระหนาตะเลสินะอรหัตตะเลสินะอรหัตตะก็อเลยซ้อมบ่ผู้สาวิเตตังอรหัตติติอรหาผู้สาวิเตตังผู้สาธุก็อรหัตติ ขันยุทธายิอิริตตมะโทจังอรหาอรหามิอิอรหุตปปินิพพานตระติวสนะปุจาวิเตตังอรหัตติหุตวิจโยวจติวสนะทะปุจาทุกขขันยุเจขันยุทธายิเจกริยาตกะติละกาอรหัตตะ อภิเสติละกังวสนะเหตุยะวสนะเหตุก็ทํายะตาอิเตตระติวสนะเหตุโสตกะยันตาปกโกตระติวสนียะติเทมะปริยะปุพพะติก็เอวสานาติติบาเรคินาตวะสานาติคินาตวะอสัชิตะปริยะตระญาติวสนียะทะ อะระสัยตวะอะบังจาระอรหันตตะภาวะอรหัตตังอรหันตตะยันตะปุคคโลอิภาวะอภิเสติอรหัตตังยันตะปุคคโลอิอภิเส
ရတ္တံသဗ္ဗေနိဗ္ဗာနတရာတိဝစနာအရတ္တဘာဝဟူသောဝိจิဝကြတိဝစနထအရဟန္တယယန္တာပုဂ္ဂိုလ်ဤဘာဝတ္တပစ္စည်းယတရာပုတိနမိတ်ဖြစ်သောအရဟတ္တဖို့နှင့်ဂုဏီဂုဏတတ္တိမန္တတတ္တိအကျိုးကြောင့်ဖြစ်ဖြင့်ဆက်ချင်းတံပံတကတိ၎င်းအရဟပုတ်တဏိအရဟန္တပုတ်ဘာဝတ္တပစ္စည်းတိ၎င်းဝစနာဟေတုယေဝစနာဟေတုကိုထုံးပြသောဤတိတရာတိဝစနာဟေတုသောတကဣတိတရထေပေအရဟန္တတယန္တာပုဂ္ဂိုလ်ဤဘာဝဖြစ်သည့်ဣတိတသမာထုကြောင့်အရဟတံအရဟတမိဤတရားမပါတော့ဆောင်ရွက်တိယသောဣတိတရသည်ဝစနာဟေတုသောတကဝစနိယကြရယန္တာပုဂ္ဂိုလ်ဤအဖြစ်ဟုသောဝါယန္တာပုဂ္ဂိုလ်ဤဖြစ်ကြောင်းဟုသောအရတ္တဖို့တရသည်ဝစနိယဝစနိယထာပရိယေဘလို့ရှားရဟတဖလရှေကသီလသမာဓိပညာဝိမုတ်တိမှာဝိမုတ်တိရဟတဖလဝိမုတ်တိအစရှိသောပရိယေတရာများသည်ဝစနိယထာကဲထုတ်လိုက်ကြအစိပောင်းဝိယောဆိုပြီးဥဇာဝိတေတံအရဟတိတိအရဟမူဇာဝိတေတံအရာဒိတိအရာအရန္တဘာဝအရတံဟုသောဘုံဇနာအရတံဟုသောဘုံပြိနိဗ္ဗာန်တရာတိဝဇနာမိအရန္တဘာဝဟုသောဝိဇောဝါကြတိဝဇနတာမိအရန္တဘောဘာဝတာပစ္စည်းတိလကအရန္တယယန္နာပုဂ္ဂိုလ်ဤဘာဝတာပစ္စည်းယသတ္တဗုဒ္ဓိနမိတ်ဖြစ်သောအရတ္တဘောနေကိုနိကုဏသတ္တိမန္တာသတ္တိအကျိုးကြောင့်ဖြစ်ဖြင့်စัจချင်းတံပန္တကတိလကဝဇနာဟေတုမိဆောင်ရွက်တရားသောဣတိတရာတိဝဇနာဟေတုသောတကမိယန္နာပုဂ္ဂိုလ်ဤဖြစ်ကြောင်းဖြစ်သောအရတ္တဘောတရတိဝဇနိယမိအရတ္တဖလာဝိမောတိအစရှိသောပရိယေတရာများသည်ဝဇနိယတာမိဝဇနိယတာမိနောက်ခိနသဝရမှာပါစေပန်းဝိချုကိယံသူတိခိနာအာတဝန္တိဘောတံတိတိအာတဝါဘောအလွယ်ဆိုခြင်းအစေကြရတိကကြောတိုင်းသွားဘောဝတောအဘောဝကံဓမ္မတောအာဂုတရဘုံသဝန္တိဘောတံတိတိအာတဝါခိယံသူတိခိနာဘောဝတောအဘောဝကံဓမ္မတောအာဂုတရဘုံသဝန္တိဘောတံတိတိအာတဝါအပေါင်းကြတော့ခိနာအာတဝါဧကုံနဲ့ယသာတိခိနာတဝယသာဘေကုဏအချင်းယန္တာဖြစ်သောယဟံအာခိနာကုန်ခန်းကုန်ပြီးသောအာတဝါအာတဝါတရားတို့သည်တန်တိရှိကုန်၏ဣရိဒသမထောကြောင့်ခိနာတဝခိနာတဝမိ၏ဝစနာဟေတုကြတော့ကုန်ခန်းကုန်ပြီးသောအာတဝါတရားတို့၏ဝါအာတဝတရားတို့၏အဘာဝဤယာဟုသောအညဘောယယန္တာပုဂ္ဂိုလ်နှင့်ကုန်ကုန်၏ဝိတေသနာဝိတေတယအဖြစ်ဖြင့်ဆက်ချင်းတံပန်တကတိ၎င်းခိနာပုတ်အာတဝပုတ်တို့သည်၎င်းဝစနာဟေတုကုန်ခန်းကုန်ပြီသောအာတဝတို့ရှိသောယန္တာပုဂ္ဂိုလ်သည်
Vasaniya araha arahanda asasita variyadramyadi Vasaniya tha Vijo vasolaya Vadnadi sakaramulurava Kiyendudi kina Kiyendudi kina Pavado abhavaga Dhammado agodarabho Dhavondi bodhandidi adhava Kina adhava yadadi kina adhava Siddha chasi bound chair, don't ya? Na nagami. Tabisi quaver. Nadaru bavra. Asheshita. Kamuta. Odi yautaro. Nibiasi. Padi dandi vadena. Kama po. Na agis didi. Nagami. Nagambogari kama bumashi desra bodhi ipshane vashira Udu zembhaga nebhi vipatanadiyya ato tada bandhagara gaan sentyo bhi nagam chetva kama bumani kumiyare bodhi ma Eri nagambogari nebhi vipasati nikon chobira nao panjara vritande ipshane kama bumani lu yara kama kuma bhyora vego Eri bhyabhago jibira Padittanti vadena kama pavon na agesdidi nagami. Padittanti vadena padittanti yaswamshin kama pavon do na agesdi malayaudo malayauda. Na agesdi malayauda iridata mato jang nagami nagami mi. Rugani sojena Pritirana godi yak trepa Pritandi vadena kama bon agis didi agami na agami na agami na chia Say bong so yue soy Turiani godwa Tamame no Matamani Pritandi yaswami kama bon do Malajin griya takadi laga Na tadu bhavara asheshita kamuta nibhyasi di lagao vasana hetu. Nagam bhagodara di vasaniya. Briya velo lausya. Nagami briya velo lausya. Naga Naga hobri vasidera Achilina Bisi Biang Bisi Biang Yara Yara Naga me need Briya of Shellar and Mabiso. Nani Badwale, Yang Lumaja, Gapiasi, Yang Lima Nagami, Ni Sashita, Briadra Yadi, Vasani Yatha. Does it the Briad of Shella? Britannia Yaswajin, Kama Bondo, Malajin, Griya, the Gadi Lagong, Nada Rubabara, Ashishita Kamuda, Nibiasi Dilagam, was a Nahe to Nagambo Godradi, was Niyata Nagami Nagami Ni Sashita Briadramyati, was Niyata Nagambo Godradi, was Niya Nagami Ni Sashita Briadramyati, was Niyata. Okay, so let's have it. But it and he what they now. Badi dandi vadena kama bhavo
Nāgē jadīdī Nāgāmi udā Bhūzanā Nāgāmi udā Bhūbī nebhanā dhrādī Vajanāmi Padidhani vadena Kāma bhavā Nāgē jadī udā Vijo vajadī Vajanadāmi Nādadu bābhadā Ājajidā Kamudā Nībhijidilagā Padidhandai Ajvābhi Kāma bhondo Malājī Kariyādhagadilagā Vajana edumi, yin vajana edugo, tombyadada, ididharadi, vajana edu zodagami, nagambogo daradi, vajaniyami, nagamini, asajida, variyadramyadi, วัจณียธรรมีปริยะโกนาคามิผละตะเมงคีนาคามิผลเนี่ยเปี้ยสงต่อปกโกหุนดาปกกองเลยนาคามิผละตะเมงคีสาสิต่อปริยะธรรมญาติวัจณียธรรมะลุเปียวแกเปลี่ยนท้องไล่จักปฏิตันเตยอสังหาภิญ ปฏิตันเตยอสังหาภิญปฏิตันเตยอสังหาภิญกามบงโตมลาจินกริยาตกะติละกานาตะดุบาบะดาอาเจจิตะกัมมุตะนิพิสิติละกาวัจนะเหตุมิเยวัจนะเหตุโก ทมยาตะตอเอติตระติวัจนะเหตุโสดกามิอนาคัมโพโกตระติวัจณียามิอนาคามิปะละตะเมงคีอสาสิตะปริยะตระมยาติวัจณียธรรมิสาสิตะปริยะตระมยาติ วัสนียธรรมิหินอกตกรากามิตกรากามิโกตันติเปโลกว่าตกิงอากามิเรตะปัตติเรมาปาตกิงปุอากามิปุตะเจิญลาฑะลุตกรากาตุกณีรติณียอภิไค ตกรากามิปกุตกิงอาคามิหุปุพเพตกิงกะนิปิตกะเพชนะสรอนาลบะนิโรธีนิเพียงกีตานะสิตะเนเกโกเฉอนาวิการานิโรธีนิเพียงกายเสเพตออิโกอาภิตกะนกะอาคามิสรดาด้วยโลเรอะตวะอนา อนาคามนิโรธีนิเพียงดากระลาอยู่ตกรากามิปุพพีติแกมีจะสมตกรากามิโกตกิงอากามิหุปุพเพปุพเพอยู่ตกิงอากามิหุสโลลยะตกรากามิโกตกิงอากามิหุบ่เพียอยู่ตกิงอากามิหุ โซโลลัยยะโหนาโลภนิโรธินิภิญกีตนะจิตโตเนกะโกเจโหนาวิการานิโรธินิภิญกีอะเสยโกอาภิโหนากัมมะนิโรธินิภิญ ตารวยกระลาอยู่ตกรากามิหุยอมปฏิบัติ
သကရဂမိဟုယုတ်ပြီးပါသည်သူကြတော့တကိန္တရူပဗရာအာရှိရှိတောင်းကမ္ဗုဒ္ဓနိပစ္စည်းတစ်ချိန်လာတတ်တယ်ပဲလာတာတော့ဆိုတော့အိဋ္ဌတံဧလူဘုံပရိသန္တိဝတေနာအိဋ္ဌတံတကိန်အာကိစတိတိသကရဂမိပဋိသန္ဓိဝတေနအိဋ္ဌတံသကိံအာကိစတိတိသကရာဂာမိပဋိသန္ဓိဝတေနပဋိသန္ဓိယစွာဖြင့်အိဋ္ဌတံဤလူဘုံသို့သကိံတကြိမ်အာကိစတိလာရောက်တတ်ဤဣရိဒသမထို့ကြောင့်သကရာဂာမိသကရာဂာမိမိဤပရိယေဘလို့ရှာသကရာဂာမိဖလာသမင်ကြီးပေါ့ကဲထောက်လိုက်ကြပဋိသန္ဓိဝတေနအိဋ္ဌတံသကိံအာကိစတိတိသကရာဂာမိဟုသောပုံစံ၌ပဋိသန္ဓိဝတေနအိဋ္ဌတံသကိံအာကိစတိတိသကရာဂာမိဟုသောပုံစံ၌သကရာဂာမိဟုသောဘောပြိနိဗ္ဗာန်တရာတိဝဇနာမိပဋိသန္ဓိဝတေနအိဋ္ဌတံသကေအာကိစတိဟုသောဝိဇောဝါကြတိဝဇနတာမိသကေတတုပပတာအာရှိရှိသောကမုဒ္ဒနိပစ္စည်းတိလကပဋိသန္ဓိအစွာဖြင့်ဤလူဘုံသောတစ္ချေလာခြင်းကရိယာတကတိလကဝဇနာဟေတုမိယင်ဝဇနာဟေတုကိုထောပြတတ်သောဤတိတရာတိဝဇနာဟေတုဇောတကမိသကရာဂံပုဂ္ဂိုလ်တရတိဝဇနိယမိသကရာဂာမိဖလာသမေကိအစာရှိသောပရိယတရာမြာတိဝဇနိယတာမိဝဇနိယတာမိနာသောတာပန်နောသောတာနေအပန္နအပ္ပနာတရနာကရှိရင်ဒုတိယတပရိတွေ့ရအပေါင်းမှာသောတံအပ္ပနောသောတာပန္နောလို့ဖြစ်မယ်သောတာအတွက်ကြတော့သုတ္တတပစ္စည်းပေါ့ဝိဇုံကြတော့လူရင်ကသဝတိတိသောတောသဝတိပေရှားတဤဣရိဒသမထို့ကြောင့်သောတောသောတာမိအနေကထာဟိဓာတဝောရရတိရရတိရကသူဆိုရင်တဝနေပဲတိတာဒီမှာပါနဲ့တော့ပယ်ရှားခြင်းနဲ့ပင်လနာနဲ့ရဇိကံထကရမှာပါတယ်ပฏิပခဓမ္မေအနဝသေတတောသဝတိပင်လတိတိသောတောယောပိစိမကောဘိက္ခုသောသောတာပန္နောဆိုတဲ့အဖွဲ့ပฏิပခဓမ္မေစัจဉ္ဇပတ္တရာတို့ကိုအနဝသေတတောအကျွမ်းမရှိသောအဖြစ်သဝတိပင်လတိပေရှားတဤဣရိဒသမထို့ကြောင့်သောတောသောတမိဤဒါဆိုရပြီ။တရားကောက်တဲ့အခါကျပါကောက်သောတာပတ္တိမေသောတာပတ္တိမေဆိုတော့ပရိယေပဲလို့ထုံးသတ္တပတ္တိမေဃဒီလိုလုံးလိုက်စာရှိသောပရိယေသရာမြတိဓမ္မမဟုပထမမေဃရေဥစ္စာဖြစ်သောမေပထမမေဃစာရှိသောပရိယေသရာမြတိဝစနိယထာကဲဆိုကြပฏิပခဓမ္မေအနဝသေတတောပฏิပခဓမ္မေအနဝသေတတောသဝတိပင်လတိတိသ
Dodo Udo Bozanai Dodo Udo Bobi Nebana Dradi Wazanami Badi Bagadame Anawade Dado Dawadi Binladi Udo Wijo Wajadi Wazanadami Duda Dabizi Dilaga Sanjimba Deyado Go Ajimaji Dabi Beshaji Kriyadaga Dilaga Wazana Edumi In Wazana Edugo Tomya Dado Idi Daradi Wazana edu zodagami Dodabadi madaradi Wazaniyami Badamamaga Azajido Bariyadramyadi Wazaniyadami Sajido Bariyadramyadi Wazaniyata Now Abana Abana Jarabizabande Namyo Soloya Abis Diti Abano Abis Di Yakta Idida the Mato Jang Abano Abanami Daso in Bisopa Shiga Dota Bone Dwechila Dota Yak Pakake Dota Badi Me Abana Boko Bisopa Wijo Soda Yau Se Pongla De Kaja Dota Badi Medu Yau Se Thought about the matter, Yao says, and thought about the Makadam Boku, Yao, Flatam Boku, Yahu, Rajamalu, thought that, so then, Bo Yahu, three to Bazavian, thought about the Pogo, you three to Bazavian, thought about the Pogo, you like their Kajama, thought about the Poto, Yao says, thought about Boku Yara Mochavian. Todaya, Todabadi me, three to Vazavia, Todabadi po, Rilo Nasen Yurekai Abana Boku, Abis Didi Abanolo Bisoban Wijoso, Aban Jara, Todan Abano, Todabano, Todabadi Poto, Sialdo, Yaha, Rapisobane. A day Nasoye Mocha. Mojada Magu Kaluya Abezeta di Abano Abezeta Yaubibi, Idida the Matoja Abano Abanami, Dada Badi Po Kaitan Yaubare Kaja, Dada Badi Madi, Yaubibe Rayan Dada Abano, Dada Bano Mojada Magu Kal Dada Ya, Dada Badi Mai Abana Huda Nabo Ya, Shall be the Yahane Gogone with the Navi, the Absolute Sachin, Tamban the Gadi Lagong, Toda Bo Abana Bodo di Lagong was not here too. Toda Bambogo Dradi was Nia, Toda Badi Pala Domingi Sashi the Briad Ramyadi was Nia Ta. Bisoban Wijo Sen Shiga Boko Baja Ubasaja De Wijo Sen no Mauchawe Na Bahotu Do Yada Jame Shito Bahutu Da Yada Di Bahotu Do Yada Jayaha Bahu Yada Tuta Jame and the Artisi Idida Matoja Bahotu Do Bahotu Da Mi Yada Jami E. Sia in Yaboya, Shida Yahandra Ne, Kongone with it, and now with it, the Asa Tampa. Pohubo to Dabo Ya in Yabodo di Laga was not here too. Yada Jami, Shida Yahandra D. was Nia. Pretty evolution. Loja. Bahu
မဟန္တသရာနဲ့ပြောင်းလိုက်ပေါ့အဲ့လိုဖြစ်မဟာသုတမဟာသုတသောမရှင်းနာရသောကြမြင်ရှိတယ်မန္တသရာကိုလည်းအများဟောကြံပေါ့အမြဲဟောမကြံနဲ့မဟာသုတအစရှိသောပရိယေသရာများသည်ဝစနိယထကဲထုတ်လိုက်ကြအောင်ဘဟုသုတံယတာတိဘဟုသုတောဟုသောပုံစံ၌ဘဟုသုတံယတာတိဘဟုသုတောဟုသောပုံစံ၌ဘဟုသုတောဟုသောဘောပိနိဗ္ဗာန်တရာတိဝဇနာမိဘဟုသုတံယတာဟုသောဝိဇောဝါကြတိဝဇနာတမိဘဟုဘောသုတဘောယယေညဘောတိလကဘဟုသုတယညာတော်ကြမြင်၏ယေညဘောဟယရှိသောပုဂ္ဂိုလ်တရနေကောရှိသောယနေကောဂုနေဝိသေသနာဝိသေသယာပြည့်ပြင်စัจချင်းတပံတကသီလကဝဇနာယတုမြီယေဝဇနာယတုကောထောမြတ်တောဣတိသရာတိဝဇနာယတုဇောတကမြီဘုသူတာရှိသောပုဂ္ဂိုလ်တရတိဝဇနိယမြီမာသူတာအစာရှိသောပရိယတရာများသည်ဝဇနိယတာမြေဝဇနိယတာမြေနာဂန္ထတရကန္တေတိအထံဧဒေနာတိကံထောဧဒေနာဤကြံကံဖြင့်အထာနတ်ကိုကန္တေတိထုံဖွဲ့တတ်ဤရိဒသမထောသောထုံဖွဲ့ကြောင်းဖြစ်သောတတိကြောင့်ကံထောကံထာမိဘောင်းကြတော့ကံထာဒါရေတိတိကံထတရောကံထံကျံကံကိုဒါရေတိဆောင်တဤဣရိဒသမာထောကြောင်းကံထတရောကံထတရမိဤကျံကံကိုဆောင်တသောယဟန္တရဝစနိယတထတရကျံကံဟောတထကျံကံလနဤနှချက်မိမြတ်စိတ်ဓာတိတထံဒါရေတိတိတထတရောတထံကျံကံကိုဒါရတိဆောင်တယိရိဒသမထောကြောင့်တထတရောတထတရာမိတထတရာအစရှိသောပရိယေတရာများသည်ဝစနိယထနာအရဒဝိပတကလောပေအာထုအပိသောဝိပတနာရှိသောပௌဝိတာဝိပတနာအရဒဘုဝိပဒနာဘုသမာတန္တကာပစ္စည်းအရထဝိပဒနကဟုဆိုလိုလျက်ဝဏလောဘနိရောဓိနိဖြင့်နာငယ်ကိုခြေ၍အရထဝိပဒကလို့ပြီးတယ်အရထဘုဝိပဒနာဘုသမာတန္တကာပစ္စည်းဝိပဒနာကဘာလဲအဲ့ဒီလေအဲ့ဒီလင်းဆိုတော့သူကိုထူပြုမဲ့အရထဘုကလည်းဘာနဲ့ပြောင်းအဲ့ဒီလင်းနဲ့အာရဝိယိထာတိအရထအာရဝိယိထအာထုအပိဣရိဒသမာထောအကြောင်းအရထာမိဤနာဝိပဒနာအနိစ္စာတိဝိဝိဒာကာရေနသင်္ခာရေပတ္တိတိဝိပဒနာလည်းလည်းကတော့ဝိပဿတိတိဝိပဿနာအနိစ္စာတိဝိဝိဒာကာရေနအနိစ္စအစရှိသောထူးထူးပြပြသောအချင်းအရာအဖြစ်သင်္ခါရေသင်္ခါရတရားတို့ကိုပတ္တိရှုမြင်တတ်၏ဣရိဒသမထောကြောင့်ဝိပဿနာဝိပဿနာမိ၏အပေါင်းကြတော့အာရဒာဝိပဿနာယတ္တာတိအာရဒဝိပတကော
Yada jayaha arata ato abhita vipadana di ati si iridata mato jam arata vipadako arata vipadaka mi i ato abhita vipadana i ya enyabo ya yahandara ne gongone videtana videtya vimesa chintam bandaka di laga arata po vipadana po do di laga Arata abo, vipadana abo, ya inyabodo dilagam, vasana he tu. Ato abhita vipadana shita yandra di vasaniya. Pariye balosya. Balosya. Ato abhita vipadana shita yahan. Udaha nilai serang serang kamada suam udaha wibadaga sahaja dawri adalah yang di wasniya cha iya nambah le nambah ngada teta nambah na arhada niku dinewa Neta Vida di Neta Vida wa hai bien Neta Vi Hello bien Neta Vida da wa da wa wun halong ne Da vya zi na bien na Neta Vida da ya Jadu lo bien Pizong si at Ti yi apsi jao Pisong se da, pisong se a, nam yu shang. Tetana bana arada nikuti newa neta vita. Tetana rago ga arada po atropyan dalien. Pisong se a de, pisong se da da ga, yaswafya. Pisong se a da ga, paro. Tetana. Rajang tetana srapago, peralom. Tetana ya. Tidana dala dhamla wad. Pali na. Eti le. Tidana yaga ihu yena beda jya. Neta bita dawe. Pawada bhyasi nai tampa. Pawada bhyasi ka tampa di. Tani tidana yaga. Paro. Ko hu yena beda jya. Neta bita dawe. Neta bita hudo. Eti le ne. Neta bita hudo. Bhavayoga dhambhaṁ bhaunai kāma Neta bhijāvata bhavayoga dhambhaṁ bhaukā kāmi pshiphyaṁ sāhi Bhavayoga dhambhaṁ bhauya pishyata jya kāmatā Hedu kāmatā Neta bhijāsra bhavayoga dhambhaṁ bhaukā pālīm pshyam Etile Tetanāsra Tabhishyat dhambhaṁ pshilatāṁ Yātura bhagochi Kesa leja, dedana yaga ihu ye na beda jam. Dedana yaga ihu ye na beda jam. Neda bida dawe, bawa da bizi na damba. Bawa da bizi ga damba dia bibi sayi daani. Tetana yaga koye na beda jau Neta bida dawe Neta bida udo Bawa yoga dhambam bauna kama Neta bida udo Bawa yoga dhambam bauka Kami abhi bhi sayi Kami bhyabhya sa'i na arada vipataka da bhyanai hai. Arada vipataka da tambangka. Bhasi, Shiva jaga peku lakhe mula. Ato abhita vipatana shita. Peku yahandi sanadi tinai bhai. Peku ta. Sasada tambang ye. Bhai. Kadda ye.
Salaja Bekhoda ga ihuye na bedoja. Bekhoda ga ihuye na bedoja. Arada vipada gadawe. Pavada bhezi na dhamba. Pavada bhezi ga dhamba diya bhebhe. Sai dani Bekhoda ga dihuye na bedoja. Arada vipada gadawe. Arada vipada ga udo. Bhava yoga dhamban bonai gada. Arada vipada ga udo. Bhava yoga dhamban boga. Gadi abhibhye sai. Gadi abhibhye sai. Now kantha darago. Kantha darada. Hodhu dago. Bahutu dada, tada pano sa shidigo, tada panada. Sadibhyen mi pekhugo, pekho dalo tamangka, tambang kada, nachasi sa. Na, ka ewa sanadi di, kinadawa sanadi, sanadi go hai bhyen. Sa, na, dada, anda bhyasina bhyang ni. Mana biasanya saya belum siap. Sana mana dah nyada kiyadi dah nado biar nabi sida anda biasida yang sana dah si. Mana biasida yang sana mana dah. Tama belum kan? Daya sih. Kina tahu tak? Yang dah bagus I. Wah yang dah bagus. Ti sanandada ti ti yi apse chang lo pe na kha we wa ja ma ba le sanadi ko le sanandada lo hai bien tuya tam ban ja ro lo khan hm wa ja ye sa ma aya mo la be lo swe be khu a ri ro imata be khauta dhamma mho Bekhu no. Imata bekhu no ga. Iuye na bida jam sananda dawe. Bawada besi nai tambang. Bawada besi ga tambang di. Dani. Imata bekhu no ga. Tiuye na bida jam sananda dawe. Bawada besi nai. Kada. Bawada besi ga. Kadi pshifian sa'i. Bawaya ga tambang poye besi atadwa. Kadota. Nāpkāji vajā mhāpārē sānādī jarā Pālū tāmbākāṁ Tērīkri kōmulā Tērīkri kātā salajā Tērīkri kātā gā Ihuye na vedājā Tērīkri kātā gā Ihuye na vedājā Sānādā dāvē Pāvādā bhīzīnā Dhamba Pavada Bhizika Dhamba Diya Bhibhi Sai Dhani Dedi Gadi Gadaga Diyuye Nabedoja Sananda Dawe Sananda Udo Pavayoga Dhamba Bonai Kada sananda udo bhava yoga dhamma boga kadi abhi bhi sai kadi bhi bhi sai bhiya namba nga namba jau le phao gai bhi namba kho daiti dhabi si kwe dita da DBC, Dita, Dihu, Sololaya. Malala. DBC go, Raiti. Dharani Dhamiya na Raiti go. Tata Dita, Dada, Raitosa. DBC go, Raita. DBC jara, Raiti. Ayya, Malala. T,
Dita Reddy. Dita Dihu Sololeya. Onavi Gara Nirodi Nipien Dibyasigo Reddy Biu. Dita Reddy Biu. Onalava Nirodi Nipien. Malura de Conchilaile. Vari Malura. Dale Malu. Rimalo Ubiole Yara Yavare. I read the Yijara Ranu Banjaham, Tadone Dagova, Ranu Banche, Tilosira. Rai is the Iga Gianira. Tadongo Chere, Chere Serena Yamanda, Taye, so Akarani Macau. Shira Akaraye, a Say the Rava, Luka in Chiare. T. Zavia, E. Mira, Ba, Mira. Ranuba on a lova nirodi nipien, itara, tadonda akara, ranuba dogo, cheyue, teti bobi vati. Tidata, tibisivia viaga, tita dihu sololaya, on a vigara nirodi nipien, tibisigo, reti view. On a lova nirodi nipien, tsa, e. Tadonta, Randu Bandogo, Che Yue, Deity Bob, Ivadi, Kadijara. Deity Kadigo, Kadak, Kamuda Daviati, Tadomago, Che Yue, B. Sanadi, Yana di Losolia, Yada Naviati, Divi Bamala. Yana di Usurulia, Wana Vigara Nirodi Nipien, Yadago, Savi Yue, Sana di Hu, Vidi. We moti, not the Lada Madipinya, we moti, we moti ja, we jesita, Mosada, DBC, Tadongo Che Yue, DBC go, Dwayvo View, B. Kina. Kina the Wama Kina the Kita Dawin Bubi Si Kita Husurliya Dwava. On our we got a little dinipian Dabiasigo Ina Biu Ki Ina. On our love a little dinipian Ki is a Veda Ego Cheywe Kina Bok Diva Dihita. Kida, Dabiasi, Dabiasi go ina view, ki ina lobshe. Ki is a veda ego, che. Nagamira, the Gragamira. Dariera Konaga, we just so get a diamansa be. Nirodini be. Bia, Nabako. Navashe Nina Sire, David Gita Nabago Dwale, Tendro Le Ye Kara Ye Kai Sekai Nole Goyata and Nisne Lina Yam Sema Nam Navata say Audrey Drambasana Didi, Dedi Gidigo, Dedi Miwasana Di. Rikajivajama Branagriya Yago Kovive Pavasa di Soli on Tobare Sana di Dire, Pavo Dira. Pesa Yugo Dire, Rebetule. Pesa Yushire Pogo, Srahima, Yada Yavaka. Yada Ya, Pesa Yugo Dita. Pesa Yushidu Doi Tanda Nai. Palo. Panadiana. Mesa Nyam, Dirty Mohane, Dirty Biatanda, Dirty Biatanda, Dirty Gadatam, Bio, Saito Baku, Juye, Erilo Mohuswe, Mesa Nyam, Biatanda, Agudo, Saito Baku, Juye, Todi, Radita Ibawa, Tengara, Rada.
ကမ္ဘကအာရမဏဖြစ်ဆိုတာဒီမှာပါလေဒိဋ္ဌိမေဝဒိဋ္ဌိဧဝမိစ္ဆာယုဂတာလယံသာနာတိတိဆိုတာဒိဋ္ဌိအရာဖြစ်သောမိစ္ဆာယုသည်အာရမဏဝိဘာဝမိဩဒီပနာဝိဘာဝအတွက်ရှားဟမ်အလုံးမိစ္ဆာယုရှိသောပုဂ္ဂိုလ်တို့၏အာယောနိသမနတိကာရနှလုံးသွင်းဖောက်ပြန်မှုဘာဖြစ်လို့နှလုံးသွင်းဖောက်ပြန်တာတော့အတ္တဓမ္မတဝနာမိစ္ဆာယုရှိသူတို့ရဲ့မိစ္ဆာတရားများကိုနာကြားခွင့်ရနေခြင်းဒါအာတပုရိသူပါနေတရားမိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်များကိုသာမိတ်ဆွေအပေါင်းအသင်းအဖြစ်ပေါင်းသင်းရှင်တွဲမိဝဲခြင်းအစရှိသောအကျိုးတရားအကြောင်းတရားများသည်ဩဒီပနာဝိဘာဝမိအနုဘာဝကြတော့ဒိဋ္ဌိကတဘေကဝေနေရယံဝါဟောတိတရိသနာကတိံဝါမိစ္ဆာယူရှိသူတို့ပါလို့ပိဇာယုရှိသူတို့ပိဇောပါ၌ဘာဖြစ်ပိဇောပါကြတော့ပညာရှိတို့ကရေခံရခြင်းမိဇာချင်းချင်းကြတော့လဲဂုံယူစရာဖြစ်နေပါပညာရှိတို့ဤကရေခံရခြင်းဓမ္မလော၌အဘယ်ဒုက္ခိတို့ရောက်ရခြင်းအစရှိသောအကျိုးတရားဆက်ဆက်သည်နုဘာဝမိဤသာနာတိ၌အတ္တထအရာမိစ္ဆာယူကိုယူကြကုန်သောမိစ္ဆာယူရှိသူတို့တန်တား၌ဒိဋ္ဌိပြာထံသောဒိဋ္ဌိကရတံပယုစိတ်တုပ္ပတနီမိစ္ဆာညာပြာထံသောအကုသိုလ်စိတ်တုပ္ပတိရတိထာယိဘာဝတိင်္ဂါရရတမိဤမိစ္ဆာယူသည်အာရမဏဝိဘာဝမိဤမိစ္ဆာယူရှိသောပုဂ္ဂိုလ်တို့ဤထန္တာ၌အာယောနိသမနတိကာရအာသဓမ္မသဝနာအာသပရိသူဝနိတယအစရှိသောအကြောင်းတရားများသည်ဩဒီပနာဝိဘာဝမိဤမိစ္ဆာယူကိုယူကြခြင်းကြောင့်ပစ္စုပ္ပန်၌ပညာရှိတို့ကရေခံရခြင်းဓမ္မလော၌အဘယ်ဒုက္ခတိတို့ရောက်ရခြင်းအစရှိသောအကျိုးတရားဆက်ဆက်သည်အနုဘာဝမိဤကဲလက်တွေ့ထုတ်လိုက်ကြအောင်သာနာတိ၌အတ္တထယသာနာတိ၌အတ္တထယမေဇာယုရှိသောပုဂ္ဂိုလ်တို့ဤတန်တနာဒိဋ္ဌိပြတ်တန်သောဒိဋ္ဌိကတသံယောစိတ်တုပ္ပတဏိမေဇာဉာဏ်ပြတ်တန်သောအကုသိုလ်စိတ်တုပ္ပတိကာမရတိဓာယိဘာဝကာမသင်္ကာရရတမိမေဇာယုတိအာရမဏဝိဘာဝမိမေဇာယုရှိသောပုဂ္ဂိုလ်တို့၏အာယောနိသမနတိကာရအာသဓမ္မသဝနာအသပုရိသူပနိတယအစရှိသောအကြောင်းတရားများသည်ဩဒီပနဝိဘာဝမိမေဇာယုကိုလက်ခံခြင်းသုံးခြင်းကြောင့်ပြေစုံပံဘဝ၌ပညာရှိတို့ကဲရခံရခြင်းဓမ္မလွန်၌အဘယ်ဒုက္ခတိသောရောက်ရခြင်းအစာရှိသောအကျိုးတရားများသည်အနုဘာဝမိအနုဘာဝမိအာယနိသမနတိကာရအာတ္တရမသဝနာအာတပရိသဗ္ဗနေတရားလို့သုံးတာစာသုံးဖြစ်နေတာ။အဲနှလုံးသွင်းဖောက်ပြန်ခြင်းမေဇာယူရှိသူတို့ရဲ့မသူတော်တရားကိုနာကြားခြင်းမေဇာယူရှိသူများကိုပေါင်းသင်းမိဝဲခြင်းအစရှိသောအကြောင်းတရားများသည့်ဩဒီပနာလို့သဘာဝကြကြလေးဆိုဤယကာကြီးဝကြအတွက်နာခဝေဝကြမှာလဲဇာနာတိကပါနေတာဟဲ့
အရိသနာတိကြတော့ဘယ်ပုဂ္ဂိုလ်ကိုယဉ်ညွတ်ဟောတာယန္တာပုဂ္ဂိုလ်မလားအယံဘိက္ခုလောတမညာပြောနေပေမဲ့လေတေသနာပါဏအရဟတနိကုတေနေဝနိထာပိတာဆိုတဲ့နောက်ဆုံးဝကြရေပြီးတော့ယာဝအရဟတာဆိုတဲ့စကားရေအရဟတဖို့တိုင်အောင်သိတယ်ဆိုတာယန္တာပုဂ္ဂိုလ်ပဲအရဟံသာနာတိ၌အတ္တထာယကိုကိုပြီး၍ဆိုရင်မေဇာယုကို၎င်းမေဇာယုထသာ၍လွန်မြတ်သောသီလသမာဓိပညာဝိမုတ်တိကို၎င်းအရဟတဖို့တိုင်အောင်သိသောယန္တာပုဂ္ဂိုလ်ဤသန္တာ၌သိသောချင်းရာဖြင့်ဖြစ်သောအရဟတဖို့ဉာဏ်သည်ပေါ့နော်အရဟတဖို့ပါမတော်ရှိကအရဟတမလည်းတွဲရပေါ့အရဟတမအရဟတဖို့ဉာဏ်သည်ဓမ္မရတိခြာဤဘာဝဓမ္မသင်္ကာရရတမိအရိမတ်ဖို့ကိုတရားကိုကောက်ထားတဲ့ဆိုရင်ဟိုကံပုတ်တွေအာယုံဖြစ်ရှားရတော့ဘူးဒါလေးမှတ်ထားသူကအာယုံတိကြရှိတာကိုအထာလကောတရာစိတ်တဏိနိဗ္ဗာန်ရမနာနိနိဗ္ဗာန်ကိုအာယုံပြုပြီးတော့မှသာသိတာအဲဒါကြောင့်ဧဗံတိအာရမဏအဝိဘာဝမိဤဝိသေဇံသဘောမျိုးလေးပါနိဗ္ဗာန်ဤတန်တိလက္ခဏာတိ၎င်းငြိမ်းအေးမှုတန်တိလက္ခဏာအကဏအတကဓမ္မကဏဓမ္မတုက္ကဓမ္မဆိုရင်သောတန်တိကမာတိကမှာပါရင်ကုန်တော်ထဲမှာလဲအရိကဏဒုက္ခအကြောင်းအရာလေးတွေဟောထားတာရှိအမျိုးအဖျင်းယုံညံ့နေတဲ့အဲ့ဒီအမျိုးယုတ်တဲ့ပုဂ္ဂိုလ်ကဗောဓိမှာလဲမကောင်းမှုဒုစရိုက်တွေကိုပဲပြုတယ်တဲ့မကောင်းမှုဒုစရိုက်တွေပြုလိုက်တဲ့အတွက်ဓမ္မလွန်ဘဝမှာလဲဒုက္ခတိဘုံဘဝသို့ရောက်ရတယ်ကဏ္ဍပုဂ္ဂိုလ်ကနေပြီးကဏ္ဍတရားတွေပြုတဲ့အတွက်ဒုက္ခတိဘုံဘဝသို့ရောက်ရပါသည်။နာတရားကတော့အမျိုးယုတ်တယ်။ဒါပေမဲ့သာသနာတွင်ဝင်ပြီးယဟန်ပြု။သာသနာတွင်ဝင်ပြီးယဟန်မပြုခင်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပြု။ဖြူစင်တဲ့တရားတွေပြု။အဲ့ဒီမျိုးစနတရားတွေပြုပြီးတော့ဘဝဆုံးသတ်သွားမယ်ဆိုရင်ဒုက္ခတိဘုံဘဝရောက်တယ်တဲ့အဲ့ဒီလိုမဟုတ်ဘဲနဲ့သာသနာတွင်ဝင်ပြီးယဟန်ပြုဝိပဿနာတရားအားထုတ်မယ်ဆိုရင်တော့ဒါနိဗ္ဗာန်ကိုမျက်မှောက်ပြီးပြရတယ်တဲ့အဲ့ဒီမှာနိဗ္ဗာန်ကိုအမဲတရားလည်းမဟုတ်ဘူးအဖြူတရားလည်းမဟုတ်ဘူးဆိုပြီးဟောတာယောယောကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တို့မှရှောင်းခြင်းယုံနေဆိုရင်ဒုက္ခတိဘုံဘွားရောက်ပါတယ်တတိပဒတရားဘွားများအထုတ်ပြီးဝိပဿနာတရားဘွားများအထုတ်မယ်ဆိုရင်ဒါနိဗ္ဗာန်ကိုအာရုံပြုရမှာအဲဒါနိဗ္ဗာန်ကိုကာနာစင်းတုက္ကစင်းကအလွတ်အဖြစ်ငါတို့ပါဠိတော်မှာဟောထားတာရှိတယ်အဲ့ဒါကိုကြည့်ပြီးတော့နိဗ္ဗာန်ဤတန်တိလက္ခဏာသည်၎င်းအကဏ္ဍအကုန်အတ္တကအကုန်များသည်၎င်းသလေးနှစ်တောင်ဟောကုသိုလ်နဲ့အကုသိုလ်နှစ်မျိုးလုံးကိုပယ်ရမယ်ဆိုတဲ့သဘောမျိုးပေါ့အကုသိုလ်ပယ်ရင်ဒုက္ခတိဘုံဘဝကျင်လည်မှုတွေရစဲသွားကုသိုလ်ပယ်ရင်ဒုက္ခတိဘုံဘဝကျင်လည်မှုတွေရက်စဲသွားနှစ်မျိုးလုံးကိုပဲရင်30ဘုံကလုံးမြောက်သွားမှာဒါအဲ့ဒီသဘောမျိုးလေးနိဗ္ဗာန်ဤတန်တိလက္ခဏာတိ၎င်းပြီးတော့အကဏအတုကဂုံများတိ၎င်းအဲ့ဒါနိဗ္ဗာန်အတွက်အာယုံဖြစ်တဲ့နိဗ္ဗာန်အတွက်ထာဝရဘဝဖြစ်တဲ့အရတမရတ္တဖို့ရဲ့အကြောင်းတရားဆိုင်အောင်မေအောင်ဖို့ညာပါရမီညာအစရှိသောအကြောင်းတရားများသည့်၎င်းဩဋ္ဌိပနဝိဘာဝမိဤ
နုဘာဝကြတော့ဘယ်လိုတော့ဟမ်နုဘာရိတေသဟောပါရှိတော့တာမလားဖလာသမပါတိချမ်းသာကိုခံစားရခြင်းအစအနုဘာရိတေသပရိနိဗ္ဗာန်တိုင်အောင်သောအကျိုးတရားဆက်ဆက်သည်နုဘာဝမိဤသာနာတိ၌အတ္တထအရာမေဇာယူကို၎င်းမေဇာယူထက်လွန်မြတ်သောသာရွေလွန်မြတ်သောသီလသမာဓိပညာဝိမု ക്തി တရားကို၎င်းအရတ္တဖို့တိုင်အောင်တိသောယန္တာပုဂ္ဂိုလ်ဤတဏ္ဍ၌ပြီးသောချင်းရာအဖြစ်ဖြစ်သောအရတ္တမအရတ္တဖို့ဉာဏ်သည်ဓမ္မရတိထာယိဘဝဓမ္မသင်္ကာရရတ္တမိဤနိဗ္ဗာန်သည်အာရမဏဝိဘဝမိဤနိဗ္ဗာန်ဤတန်တိလက္ခဏာသည်၎င်းအတ္တကဏ္ဍကုံအတ္တကကုံများသည်၎င်းပြီးတော့ယန္တာပုဂ္ဂိုလ်ဤတတ္တ၌အမေအဖို့ဉာဏ်ပါရမီဉာဏ်အစရှိသောအကြောင်းတရားများသည့်၎င်းဥဋ္ဌိပနာဝိဘာဝမိ၏ဥဋ္ဌိပနာထုတ်တဲ့အခါမှာသာရှားဖွေမှုရှားဖွေပုံနှမျိုးပေါ့အာယုံရဲ့အကြောင်းထာယိဘာဝရဲ့အကြောင်းနှမျိုးညာသောပြင်သောထာယိဘာဝရဲ့အကြောင်းကိုရှားတာတခါတည်းံထာယိဘာဝရဲ့အကြောင်းထက်ကံပုတ်ရဲ့အကြောင်းကအာရမဏရဲ့အကြောင်းကပိုပြီးအကောင်းတယ်ဒီပုံစံမျိုးပေါ့နိဗ္ဗာန်ဤတန်တိလက္ခဏာသည်၎င်းအာကဏဂုံအတကဂုံများသည်၎င်းယန္တာပုဂ္ဂိုလ်တို့ဤအမေအဖို့ညာပါရမီညာသရှိသောအကြောင်းတရားများသည်၎င်းဥဒိပနဝိဘာဝမိဤဖလာသမပတ်ချမ်းသာကိုခံစားရခြင်းအစအနုပါတိတေသပရိနိဗ္ဗာန်တောင်သောအကျိုးတရားဆက်ဆက်သည်နုဘာဝမိဤနာကောအေယံဇာနာတိတိခိနာသောဇာနာတိကာငယ်ဝကြအဲဒီကာငယ်ဝကြဇာနာတိမှလည်းခုနကအတိုင်းပဲဤတိကိုမလွဲပုံသေးထုတ်နာအနာဂါမိဇာနာတိတဂရဂါမိဇာနာတိသောတာပန်နောဇာနာတိဘောဓုတောကန္တာတရောဘိက္ခုဇာနာတိအရထဝိပတ္တကောဇာနာတိနာဂံပုဂ္ဂိုလ်အတွက်ကြတော့နာဂါမိမဖို့ယူပေါ့သတ္တဗံပုဂ္ဂိုလ်တကြသတ္တပတိမေဖို့ဘောဓုတကံထတရအရထဝိပတ္တကယဟံများကြတော့မဟာကုသညာနာတံပြေစေတုပ္ပယူပိထုသူကြတော့အာယံကဒီရှိတဲ့တိုင်းဤသွားကံထတရဘိက္ခုဇာနာတိကန္တာတရကျမ်းကကိုဆောင်းသောဘိက္ခုယံတိဇာနာတိတိဘာကိုသိတာတော့တိဋ္ဌိစမေဇာယူကိုလည်းသိတယ်တတိတသဩတ္တိတရံသီလသမာဓိပညာဝိမု ക്തി ဒိသယာဝအရဟတာမေဇာယူထက်သာ၍လွန်မြတ်တဲ့လောကီလောကုတ္တရာသီလသမာဓိပညာဝိမု ക്തി အရတ္တဖို့တိုင်အောင်သိတယ်ဘာနဲ့သိရအနုမာနဉာဏ်နဲ့သိတယ်တာပြောခဲ့ပြီသားအဲ့ရန်တိမှုလေးကိုပဲခွဲခြားထားလိုက်ပါဇာနာတိ၌အတ္တထအရာကျမ်းကံကိုဆောင်တတ်သောယဟိတန္တ၌တိသောချင်းရာအဖြစ်ဖြစ်သောဉာဏ်မြတ်ထမ်းသောမဟာကုသဉာဏတပြုစေတုပ္ပတိဓမ္မရတိထာယိဘဝဓမ္မသင်္ကာရရတ္တမေဇာယူသည်၎င်းမေဇာယူထက်လွန်မြတ်သောသီလသမာဓိပညာဝိမု ക്തി အရတ္တဝတ္တံသောတရားတို့သည်၎င်းအာရမဏဝိဘာဝမိ၏အနုမနာအဖြင့်သိတော်တော်လေးသွားလိုက်ပါဒါဆိုရင်တော့ဉာဏ်ပွားစရာရှိတော်မေဇာယူသည်၎င်းမေဇာယူထက်သာရွက်လွန်မြတ်သောသီလသမာဓိပညာဝိမု ക്തി အရတ္တဝတ္တံသောတရားတို့သည်၎င်းအာရမဏဝိဘာဝမိ၏ဘေကုယဟန္တိသာနာတိတိဤဘာကြောင့်သိတာတော့ဆိုတော့သူကန္ဓာတရောကဘာဖြစ်လာဟမ်အကြောင်းပြဖြစ်လာတော့မလားကန္ဓာတရတာဘေကုသာနာတိကျန်ကန်လေးဆောင်းထားလို့ဒိဋ္ဌိအကြောင်းလည်းသိတယ်ဒိဋ္ဌိထက်လွန်မြတ်တဲ့သီလအကြောင်းသမာဓိအကြောင်းပညာအကြောင်းဝိမု ക്തി အကြောင်းအရတ္တဘောအကြောင်းကိုလည်းသိတယ်ဆိုတော့ကျမ်းဂန်ကိုဆောင်တတ်သောယဟန်ဤကျမ်းဂန်ကိုပါတော်ဟမ်တင်ယူဆောင်ထားမှတ်သားခြင်းအစရှိသောအကြောင်းတရားများသည်ဥဒိပနဝိဘာဝမိ
နုဘဝကြပါလို့ဟမ်မေဇာယူကိုတည်ခြင်းကြောင့်မေဇာယူမှရှောင်ခြင်းချင်းမေဇာယူထလွန်မြတ်သောသီလအစယူသောတရားတို့ကိုတည်ခြင်းကြောင့်မေဇာယူထလွန်မြတ်သောသီလအစယူသောတရားတို့ကိုပါဖြည့်ကျင့်ခြင်းပြည့်စုံအောင်ဖြည့်ကျင့်ခြင်းအစရှိသောအကျိုးတရားများသည်အနုဘဝမိမေဇာယူကိုသိတယ်သိတော့မေဇာယူမှရှောင်ကျင်ခွင့်ရတယ်မေဇာယူထက်လွန်မြတ်တဲ့သီလသမားရဲ့အစရှိသည်သိတယ်သိတော့ဖြည့်ဆည်းခွင့်ရတယ်ကဲအဲ့ဒီသဘာဝကြည့်ပြီးထောက်လိုက်ကြကန္ဓာတရောဘိက္ခုသာနာတိ၌အန္တထအယကန္ဓာတရောဘေကုဇာနာတိနာအန္တဒယဇံကံကိုစောင့်တတ်သောယိတန္တနာစောင့်တတ်သောစောင့်ဆိုရင်တရဇာနာတိမှာထုံးမှာဒီသောချင်းရာအဖြစ်ဖြစ်သောဒီသောချင်းရာအဖြစ်ဖြစ်သောဉာဏ်ပြတတ်သောမာကုသောဉာဏသံယောစိတ်တော်ပတိဓမ္မရတိဓာယိဘာဝဓမ္မသင်္ကာရရတမိအနုမာနာဖြင့်တည်သောမေဇာယူသီလကမေဇာယူတ္တသာယေလွန်မြတ်သောသီလသမာဓိပညာဝိမုတ်တိအရဟတဘောတန်အောင်သောတရားတော်သည်အာရမဏဝိဘာဝမိကြံကံကိုစောင့်တတ်သောယဤကြံကံကိုသိယူခြင်းလေးချက်ခြင်းမှတ်သားခြင်းအစာရှိသောအကြောင်းတရားများသည်ဩဒီပနဝိဘာဝမိမိဇာယူကိုဒီချင်းကြောင့်မိဇာယူမှစောင့်ရှောင်ခြင်းချင်းမိဇာယူတတ်သာရဲ့လွန်မြတ်သောသီလအစာရှိသည့်တော်ကိုဒီချင်းကြောင့်မေဇာယုတသာယေလွန်မြတ်သောသီလအစာရှိသည့်တော်ကိုဖြည့်ခြင်းခြင်းအစာရှိသောအကျိုးတရားများသည်အနုဘာဝမိစာရှိသောအကျိုးတရားများသည်အနုဘာဝမိနောက်ကအာရတဝိပတ်သောသာနာတိလည်းဤသူထုတ်တေသနာပါဏအရဟတ္တနိကုတေနေဝနိဋ္ဌာပိတံပြီးဆုံးစေအပ်တေသနာပြီးဆုံးစေတပ်ဘုရားယတန်တမဖြစ်တဲ့တေသနာညာပြထန်းသောမဟာကရိယာညာနတံပြုစိတ်တုပ္ပတေသနာညာပြထန်းတဲ့မဟာကရိယာညာနတံပြုစိတ်တုပ္ပရှိဥပိဌာနာနိရူပချိထုအဲဆိုရင်ပြီးဆုံးသွားပါပြီဒီဘက်ကြကဲတော်ကြအောင်ဆိုကနေဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုသာဓုသာဓုသာဓု